တဆူထိုးဆန်တဲ့ဒေါ်နယ်ထရန့်ကိုထောက်ခံသူထောင်ပေါင်းများစွာဟာဝါရှင်တန်မှာစနေနေ့ကနောက်ဆုံးအနေနဲ့ဆူယုံခဲ့ကြပါတယ်။နောက်ထပ်သမ္မတသက်တမ်း၄နှစ်ဆိုပြီးထောက်ခံသူတွေကကြွေးကြော်ကြသလိုသက်တမ်းတစ်ချိန်နဲ့အင်ဖြူတော်ကနေဖယ်ရှားပေးရတာဟာရွေးကောက်ပွဲမတမာမှုတွေကြောင့်ပဲဖြစ်တယ်လို့အပြစ်ဆိုကြပါတယ်။သမ္မတထရန့်ကတော့ခေါက်ရိုက်သွားကစားဖို့အတွက်သူ့ကိုထောက်ခံသူတွေကြားကနေပဲရှင်းတန်းနဲ့ထွက်ခွာခဲ့ပါတယ်။အမြဲတမ်းအကောင်းဆုံးသမ္မတထရန့်2020အမေရိကန်ကြီးမြတ်ပါစေဆိုတဲ့ဆိုင်းဘုတ်တွေကင်ဆောင်သူတွေကြားကပဲထရန့်ဟာကပြရင်ပေါက်ကနေထောက်ခံသူတွေကိုပြုံးပြနှုတ်ဆက်ခဲ့ပါတယ်။တာဝန်ထမ်းဆောင်နေတဲ့ Republican သမ္မတထရန့်ဟာရုပ်ောက်ပွဲမတမာမှုတွေအများအပြားရှိနေတယ်ဆိုပြီးတသက်မပြပဲပြောဆိုနေခဲ့တာကြောင့်နိုဝင်ဘာ3ရက်နေ့သမ္မတရုပ်ောက်ပွဲမှာဂျိုးဘိုင်ဒန်ကိုရှုံးနေကြောင်းအတည်ပြုလိုက်ရာရောက်သလိုအမေရိကန်ရဲ့ဒီမိုကရေစီစံနှုန်းတွေအတွက်လည်းမကြုံဘူးတဲ့စိန်ခေါ်မှုဖြစ်စေပါတယ်။လူအနေချင်းလောက်ကပဲနှာခေါင်းစည်းသက်ဆင်ထားကြတဲ့ထောက်ခံသူအင်အားတပေါင်းထက်မနည်းဟာမြို့က Freedom Plaza မှာအရင်ဆူယုံပြီးတရားရုံးချုပ်စီချီတက်ခဲ့ကြတာဖြစ်ပါတယ်။ထရန့်အနေနဲ့သူ့ကိုဘသူတွေကထောက်ခံနေလဲဆိုတာမြင်သင့်တယ်။သူ့ကိုချစ်ခင်ကြတာကိုခံစားရရှိသင့်တယ်လို့ချီတက်ဆန္ဒပြတဲ့လူတယောက်ဖြစ်တဲ့ Krishna Pur Lidana ကပြောပါတယ်။မဲမတမာမှုတွေနဲ့လင်ညာမှုတွေအကုန်လုံးကိုတွေ့ရှိတဲ့အခါမှာသူပဲနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ဆိုပြီးသူက AFP ကိုပြောပါတယ်။တရားရုံးချုပ်အပြင်မှာ transgender လှုပ်ရှားမှုတွေရှိနေတာကြောင့်ထိတ်တိုက်သွေးဆုံမှုတွေမဖြစ်ပေါ်အောင်လုံခြုံရေးအင်အားထူထွက်စွာချထားတာလည်းဖြစ်ပါတယ်။ရွေးကောက်ပွဲနောက်ဆုံးမဲကြီးတွက်ချက်အရသမ္မတကိုရွေးကောက်တင်မြောက်တဲ့မဲရလတ်မှာဂျိုးဘိုင်ဒန်က306မဲရထားပြီးထရန့်က232မဲပဲရထားတာဖြစ်ပါတယ်။သမ္မတအဖြစ်ရွေးကောက်တင်မြောက်ခံရဖို့အတွက်မဲ290လိုအပ်တာလည်းဖြစ်ပါတယ်။